မြန်မာတရုတ်နယ်စပ်မှာရှိတဲ့မူဆယ်မြို့နယ်ပန်ခမ်းရွာမှာပြီးခဲ့တဲ့အောက်တိုဘာလ25ရက်နေ့ကကျေးရွာပိုင်းမြေပေ30ကျော်အထိတရုတ်ဘက်ကခြံစည်းရိုးကျူးကျော်ပြီးလာကာထားတာကြောင့်ကျေးရွာသားတွေကစုပေါင်းဖယ်ရှားလိုက်ကြပါတယ်။ရွာသားတွေတည်နှံဆိုင်ဖို့ခြံသွားရှင်းချိန်မှာတိုးချက်ပြီးခြံစည်းရိုးကထားတာကိုတွေ့ရတာကြောင့်ဖြစ်စီလိုက်ကြတာလို့ပန်ခမ်းရွာသားအိုက်မွန်းက RFI ကိုပြောပါတယ်။ကတည်းကတော့2014လုံးကအဆိုင်မှာတစ်ခါလာလုံထားသေးတယ်။အဲအဲ့ဒါကိုကျော်လာပြီးတော့ပြီး20ကျော်30နောက်မှာဆက်ပြီးတော့တန်တူတွေလာတာကတော့ရွာတော့ပြန်ဖယ်လိုက်တာဗျဆက်စီရုပ်ကိုဒီ30လောက်ပေါ့။တော့လည်းတရုံကကတော့ဘာမှပြောတာတော့မရှိသေးဘူး။အရင်တော့သူတို့အခိုင်မှာမလုံသေးဘူးလေနော်။သူကချက်ပြုတ်လာမကတည်းကကျွန်တော်တို့ကြေးရွာနေတဲ့သွားပြီးဆက်ရမှုသွားပြီးရှင်းတိုင်းသွားပြီးဆက်ပြုတ်မှုလို့ပေါ့ဒုစားတိုင်းသူကလူငယ်လက်နဲ့အင်အားတွေနဲ့ဒီစစ်သားတယ်ပေါ့လာဒီချင်းချက်ပြီးတော့လာလာပြရတာပေါ့အဲဒါကြောင့်ဒီအနောက်ဆုတ်လာရတာဒီတစ်ခါနဲ့ဆို၄ခေါက်ဖြစ်သွားပြီကြီးရွာသားတွေဒီလိုဖြစ်လိုက်ပြီမဲ့တရုတ်ဘက်ကတော့ဘာမှတုံ့ပြန်တာမရှိသေးဘူးလို့ဆိုပါတယ်မြန်မာဘက်ကတော့မူဆယ်မြို့နယ်အုပ်ချုပ်ရေးမှူးနဲ့တာဝန်ရှိသူတွေလာရောက်ကွေးစင်ကြည့်ရှုခဲ့ပြီးခရိုင်ဆင့်ကိုတင်ပြပေးမယ်လို့ပြောခဲ့ကြောင်းပန်ခမ်းရွာသားတယောက်က RFI ကိုပြောပါတယ်ပန်ခမ်းရွာဟာတရုတ်နိုင်ငံကျဲကောင်မြို့နယ်ဆက်ဆက်နေတဲ့ဒေသတစ်ခုဖြစ်ပါတယ်မူဆယ်ခရိုင်နဲ့တရုတ်နယ်စပ်တစ်လျှောက်မှာဒေသခံတွေနဲ့တရုတ်နယ်စပ်အာဏာပိုင်တွေကြားအခုလိုနယ်မြေအငင်းပွားမှုဟာနှစ်လအတွင်းသုံးချိန်မြောက်ဖြစ်ပါတယ်ပြီးခဲ့တဲ့စက်တင်ဘာလ12ရက်နေ့ကလည်းနန်းခမ်းမြို့နယ်ဟတ်ဟင်ကြီးရွာမှာတရုတ်နိုင်ငံဘက်ကခြံစည်းရိုးလာကာတဲ့အတွက်ဒေသခံတွေကန့်ကွက်ခဲ့ကြပါတယ်မြန်မာဘက်ကမြေအီက 3.60 အီကလောက်အထိပါနေတာကြောင့်ခြံစည်းရိုးခတ်တာမလုပ်ဖို့ကြီးရွာသားတွေကကန့်ကွက်အကြောင်းကြားပေမဲ့တရုတ်ဘက်ကလက်မခံပဲခြံစည်းရိုးဆက်ပြီးတော့လာကာတာကြောင့်အဲ့ဒီညနေ6နာရီလောက်မှာဟတ်ဟင်ကြီးရွာသားတရားကျော်ကပေ40လောက်ထိကာထားပြီးသားခြံစည်းရိုးတွေကိုဖျက်လိုက်တာလို့ဟတ်ဟင်ကြီးရွာအုပ်ချုပ်ရေးမှူးလုံးအိုက်စွမ်းက RFA ကိုပြောပါတယ်မူဆယ်ခရိုင်ပန်ဆိုင်မြို့နယ်အတွင်းကနေရမ်းမချောင်းပေးမှာတော့တရုတ်ဘက်ကချောင်းကိုမြေဖို့ပြီးခြံစည်းရိုးကာဖို့လုပ်နေတာကြောင့်ဒေသခံတွေကပြီးခဲ့တဲ့အောက်တိုဘာလ25ရက်နေ့ကထပ်မံကန့်ကွက်ခဲ့ကြပါတယ်တရုတ်နိုင်ငံအတွက်မှာကိုဗစ်ကရောဂါပထမလိုင်းစတင်ခဲ့တဲ့2020ဧပြီလနောက်ပိုင်းကစလို့ယောဂအကြောင်းပြချက်နဲ့မြန်မာနိုင်ငံသားတွေဝင်ထွက်ကိုထိန်းချုပ်ဖို့တရုတ်ဘက်လူဝင်ထွက်များတဲ့နေဆက်ကိတွေကိုတင်းကျပ်လာသလိုတချို့နေရာတွေမှာဒေသခံတွေနဲ့မကြာခဏဆိုသလိုနေမြေပြဿနာတွေဖြစ်နေတာပါရှမ်းတိုင်းသားမျိုးဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီဘိုးဌာနချုပ်ယုံွယ်ရှမ်းပြည်နယ်မြောက်ပိုင်းဥက္ကဋ္ဌဆိုင်းလာဖေကတော့နေမြေကျူးကျော်မှုပြဿနာကိုတက်ဆိုင်ရာတာဝန်ရှိသူတွေကဒီနေ့ထိပြေလည်အောင်ဖြေရှင်းမပေးနိုင်သေးဘူးလို့ပြောပါတယ်ဖြစ်တဲ့နေရာတွေမှာကျွန်တော်တော့ပြီးတော့ queen similar ဖြစ်ကြည့်တယ်ဒီဘက်ပါစားတဲ့ရောဖြစ်တဲ့နေရာနဲ့မှာပဲဖြစ်တာတော့ဘူးစဲအဝါကိုပါခမ်းလို့နောင်မို့လို့ပဲလည်းခဏခဏဖြစ်တယ်ခင်စားတယ်ဆန္ဒဆိုင်ရာပြပြတဲ့ချေဆန္ဒဆိုင်ရာတဲ့နေရာတွေကအရင်မူတစ်မတွေ့ရဘူးပါစီလည်းတော့မတွေ့ဘူးတိကတော့အဆူရအချင်းချင်းလို့ပါတို့ကချားနေပြီးတော့ဘာမှလုပ်လို့မရဘူးဒီနေရာတွေခင်စားတွေက queen ချင်းကြည့်ရတယ်အမှန်တကယ်ဟုတ်မဟုတ်ဘယ်လိုပုံဖြစ်တဲ့ပုံရည်ထားလောက်ပဲကျွန်တော်ကိုင်းချင်းကြည့်ပြီးတော့အပေါ်ပြင်ပြနိုင်တယ်။တပ်ပြင်ရှိရမှာ stretch အနာပိုင်ပဲ။အနာပိုင်မှမလို့ဆိုရင်ဘာမှမတတ်နိုင်ဘူးကျွန်တော်။ရှမ်းပြည်မြောက်ပိုင်းလိုပဲကချင်ပြည်နယ်အတွင်းကနေဆက်ဒေသတွေမှာလည်းအခုလိုနေမြေကျူးကျော်မှုပြဿနာတွေရှိနေပါလေ။ပြီးခဲ့တဲ့ဇူလိုင်လနောက်ဆုံးပတ်ကကချင်ပြည်နယ်ကတရုတ်နယ်စပ်ဝိုင်းမော်မြို့နယ်ကံပိုက်တီးမြို့နယ်တခြားနှစ်နိုင်ငံနယ်နိမိတ်ကြားခြံစည်းရိုးခတ်ရမှာမြန်မာနိုင်ငံနယ်နိမိတ်အတွင်းကျူးကျော်ခြံစည်းရိုးခတ်တာတွေတွေ့ရှိရတယ်လို့ကံပိုက်တီဒေသခံဦးစေကျုံးကဆိုပါတယ်။ကံပိုက်တီမြို့နယ်ကြားမှတ်တမ်းအမှတ်၄ကနေအမှတ်၃ဘက်ဟာပေ900ခန့်ရှိလျားပြီးအမြင့်ပေ20လောက်ထိကိုခြံခတ်ထားတာလို့ဦးစေကျုံးကပြောပါတယ်။ဒီလိုတာချင်းနဲ့နေရာနေကာသွားတဲ့ပုံစံဖြစ်နေတယ်။ဒီလူမြင်တဲ့နေရာမှာတော့အဲတိတ်မကြည့်တာပဲနဲ့လူမြင်တဲ့နေရာမှာကျတော့အဲမြန်မာပြည်ကချင်းကိုဝင်နေပေါ့အဲ့လိုဒီလိုကဘာမှတော့မပြောဘူးဟုတ်ဒီကမ္ဘာကြီးအနေကိုမြင်နေရတဲ့တောင်ကြီးအဲ့တန်းစူးကျူးကြီးကာသာတာမြင်နေရတယ်အဲ့ဒီတောင်ကြီးကမြန်မာပြည်ကပြည်ပြည်သားဆိုတာဘယ်သူမှလည်းသိဒေချာမကြည့်ဘူးကျွန်တော်တို့ကြည့်တယ်လို့အဲ့ဒါမြန်မာပြည်ကချင်းကဟာကြီးဟုတ်တယ်ဆိုတော့ကြည့်တယ်ဒါနဲ့သက်တည်တာတကားကြီးကဘဒုစီမရှိတာနဲ့ကြည့်အဲ့လိုမျိုးတွေအဲ့ခါကျတော့ပြည်ကြီးကသူတို့ဒါချင်းနဲ့နေရနေကာသွားတာအဲ့လိုဒီကိစ္စအတွက်ကံပတိမြို့နယ်အုပ်ချုပ်ရေးတာဝန်ရှိသူတွေကတရုတ်ဘက်ကိုကန့်ကွက်စွာပြေးပို့ခဲ့ပေမဲ့ဒီနေ့ထိပြန်လည်အကြောင်းကြားတာမရှိသေးဘူးလို့ဒေသခံတွေကပြောပါတယ်။မိမဖော်လို့တဲ့မူဆယ်ခရိုင်အုပ်ချုပ်ရေးတာဝန်ရှိသူတူကတော့နှစ်နိုင်ငံနယ်မြေအငင်းပွားမှုဖြစ်တိုင်းမှာ
မြို့နယ်အစဉ်အုပ်ချုပ်ရေးတာဝန်ရှိသူတွေကွင်းဆင်းပြီးနှိမ့်ဖြစ်ရှင်ရတာတွေရှိတယ်လို့ပြောပါတယ်။ဒါပေမဲ့တချို့ပြဿနာတွေမှာနေဆက်မြင့်ရဲ့ဆင်းမီတာအကွာမှာနှစ်ဖက်နိုင်ငံကတာဝန်ရှိသူတွေသဘောတူညီချက်မရဘဲဘာမှမလုပ်ရဘူးဆိုတဲ့ပြဋ္ဌာန်းချက်အရာဖြစ်ရှင်ရမှာအဆင်ပြေခဲ့ပြီမဲ့တချို့ပြဿနာတွေကတော့ပြည်ထောင်စုအဆင်ဖြစ်တာကြောင့်ဆက်လက်တင်ပြရတာမျိုးတွေရ
เนี่ยเลยสิเพราะเนี่ยอันนี้มันเป็นนิสัยเราว่าเดี๋ยวไปตั้งแต่ฐานะเดียวกันหมดแล้วบุ๋มตัวเองยังไม่ถูกอะไรยังไม่แก่ยังไม่แก่หมดแล้วบุ๋มยังไม่แก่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 ยังไม่
တော့ဘောနော်ကျွန်တော်တို့ဘယ်လိုဆိုတော့စင်းဖို့တော့တူလဲစီစဉ်ရှိပါတယ်လို့ပြောတယ်ဒါပြောကြတော့ကိုဗစ်ကာမနနဲ့ကျွန်တော်မရှိနိုင်ဘူး1960မှာသဘောတူစာချုပ်ချုပ်ဆိုခဲ့တဲ့တရုတ်မြန်မာနယ်နိမိတ်ဟာမိုင်ပေါင်း1380နီးပါးရှိရှိပြီးရှမ်းပြည်နယ်အတွင်းမှာမိုင်းလာဒေသဝါဒေသကိုကန်ဒေသမွန်ဂိုကျူကုတ်ပန်ဆိုင်မူဆယ်နမ်ခမ်းမန့်ဟီရိုစတဲ့မြို့နယ်တွေနဲ့ထိစပ်နေတာပါတရုတ်ပြည်နယ်အတွင်းမှာဆိုရင်လွယ်ကျဲကမ်ပိုက်တီဝိုင်းမော်မြို့အပါအဝင် KIA ထိန်းချုပ်နေမြေတွေနဲ့ထိစပ်နေတာပါတရုတ်ကအဲ့ဒီဒေသအားလုံးနီးပါးမှာနေရာလိုက်ချန်စီယိုတွေကာနေတာဖြစ်ပါတယ် KIA ကိုထိန်းချုပ်နေမြေနဲ့ထိစပ်တဲ့ကချင်ပြည်နယ်တရုတ်ပြည်နယ်တခြားလိုက်စာမိုင်းဂျိုင်ပါဂျင်စတဲ့နေမြေတခြားလဲတရုတ်ဘက်ကဇူလိုင်လပိုင်းကစတင်ပြီးတော့နေဆက်ချန်စီယိုတွေကာယံနေတယ်လူဒေသခံတွေကပြောပါတယ်ဒါပေမဲ့တရုတ်နေဆက်မြင်းတခြားကတိုင်းဟင်းသားလက်နက်ကင်ထင်းချိုရနေမြေတွေမှာတော့နေဆက်ပြဿနာတွေဖြစ်တာကိုမတွေ့ရဘူးလို့လေ့လာသူတွေကဆိုပါတယ်တိုင်းဟင်းသားရေလေ့လာသူဦးတန်းစိုးနိုင်ကတရုတ်နိုင်ငံကလက်ရှိမြန်မာနိုင်ငံရဲ့အခြေအနေပေါ်စိုးရိမ်တာကြောင့်နေဆက်ကနေသူ့နိုင်ငံတဲ့ဒုက္ခသည်တွေဝန်းမလာနိုင်အောင်ချန်စီယိုတွေဦးစားပေးကာနေတာဖြစ်နိုင်ကြောင်းပြောပါတယ်ဒီကတိုင်းနာလက်နက်ကိုင်အဖွဲ့စည်းပြီးအားလုံးနဲ့နားလည်မှုရယူထားတဲ့အခြေအနေရှိတဲ့အောင်တိုင်းနာလက်နက်ကိုင်အဖွဲ့စည်းပြီးလွှမ်းမိုးတဲ့ဒေသတွေမှာဆိုလို့ရှိရင်တော့သူကအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့သိပြီးတော့ကျွန်တော်တို့လုံခြုံရေးရရည်ယူတဲ့သဘောထားသိရှိတော့အဲ့ဒါကြောင့်လည်းအဲ့ဒီဒေသတွေကိုလေးမထားပဲနဲ့အဓိကအားဖြင့်ကျွန်တော်တို့စစ်ကောင်စီရဲ့လုံခြုံရေးတပ်ဖွဲ့တွေနဲ့ပြင်းထန်တိုက်ပွဲဖြစ်နေတဲ့ဒေသကြီးကျုပ်ပြည်ဘက်ကပူဆက်လာနိုင်တဲ့အချိန်ကြီးရှိတဲ့နေရာတွေမှာချန်ဂျီယူခတ်တဲ့အလုပ်တွေဒီနေ့ကျုပ်နေတယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်ခင်ဗျာ။စစ်ကောင်စီတပ်နဲ့ကိုကန့်တပ်ဖွဲ့တွေတိုက်ပွဲဖြစ်နေတဲ့တရုတ်နယ်စပ်ပန်ဆိုင်မြို့နယ်ကွယ်နဲ့မုံကိုမြို့နယ်ကွယ်နယ်စပ်မှာဆိုရင်အခုနေ့မတ်လနောက်ပိုင်းမှာတရုတ်ဘက်ကအလင်းအမြန်ဆိုသလိုချန်ဂျီယူတွေခတ်နေပြီးတိုက်ပွဲကြောင့်နေဆက်ကိုထွက်ပြေးလာတဲ့မြန်မာဘက်ကဒုက္ခသည်တွေကိုသူတို့ချန်စီယိုနာမကပ်ဖို့လော့စပီကာတွေနဲ့ပြောဆိုနေတာတွေကိုတွေ့ရပါတယ်။ရှင်းကွာခုချီကျင်ဝူခေါ့ရှင်းနေဆက်ကာဝယ်ထိန်းချုပ်မှုဒေသဖြစ်လို့အနာမကပ်ကြပါနဲ့။ဒါပြင်ချန်စီယိုတခြား CCTV ကင်မရာတွေကိုတက်ဆင်စောင့်ကြည့်နေပါတယ်။နေဆက်ကနေမြေအငင်းပွားမှုပြဿနာတွေနဲ့ပတ်သက်လို့နိုင်ငံခြားရေးဝန်ကြီးဌာနကိုဆက်သွယ်ခဲ့ပေမယ့်ဆက်သွယ်လို့မရပါဘူး။အလားတူမြန်မာနိုင်ငံမှာရှိတဲ့တရုတ်တန်ရုံကို RFA ကဒီနေ့အီးမေးလ်နဲ့ဆက်သွယ်မေးမြန်းတာလဲအကြောင်းပြန်ကြားခြင်းမရှိပါဘူး။နေဆက်မှာနေထိုင်သူတွေကတော့တရုတ်ဘက်ကနေမြေကျူးကျော်မှုပြဿနာတွေတိထက်များလာရင်နိုင်ငံနေဆက်မှာနေထိုင်သူချင်းထိတ်တဲပဋိပက္ခတွေဖြစ်လာနိုင်တာကြောင့်နိုင်ငံတောင်ရှိသူတွေအနေနဲ့ထိထိရရညှိနှိုင်းဖြေရှင်းပေးဖို့ကိုတောင်းဆိုနေကြပါလေခင်ဗျာ။ကျွန်တော်ရဲစီသူကပါ။ဒီသတင်းကိုအမေရိကန်ပြည်အောင်စု Washington DC မြို့တော်ကနေတင်ဆက်ပေးခဲ့တာပါ။